အားလုံးမင်္ဂလာပါ UK Masti ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအပြောင်းရွှေ့ဈေးကွက်တဖြည်းဖြည်းနဲ့နီးစပ်လာတဲ့အချိန်မှာကျွန်တော်တို့ဇန်နဝါရီဈေးကွက်ကလည်းအားလုံးသိထားတဲ့အသင်းတွေတော်တော်များများကလိုအပ်တဲ့အသင်းတွေကဝယ်ဖို့လုပ်နေသလိုတချို့ကလပ်တွေကလည်းမဝယ်ဖို့ဆုံးဖြတ်ထားတာတွေလည်းရှိတယ်ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့စိတ်ဝင်စားစရာအကြောင်းတွေကြည့်တဲ့အခါ Premier League ကလပ်အသင်းတွေထဲကနေလက်ရှိမှာတော့ဇယားထိပ်မှာလည်းဥဆောင်နေတဲ့အမတ်ပေးချန်ပီယံတို့တကယ့်ကိုထိုးထူထူရှင်နေတဲ့ Liverpool နဲ့ Manchester City ရဲ့ဘက်ချန်ကိုကြည့်ပြီးတော့သူတို့အပြောင်းရွှေ့မှာရောဘယ်ကစားမတွေခေါ်တင်လေပြောင်းရွှေ့စီကမှာရောဖက်ဂွာဒီယိုလာနဲ့ယာဂန်ကလော့ဘတ်ကဘလို့စဉ်းစားထားလေဒီနှစ်သင်းကရောတကယ်ရောအပြောင်းရွှေ့ဈေးကွက်တွင်ကိုဝယ်သွားမလားဆိုတဲ့အကြောင်းတွေအပြင်တစ်ဖက်ကအန်တိုနီယိုကွန်တီရဲ့ Tottenham Hotspur ရဲ့ transfer window နဲ့ပတ်သက်အကြောင်းတွေကိုလည်းကျွန်တော်တို့ဒီကနေ့သုံးသပ်ပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့လက်ရှိ Premier League မှာဇယားထိပ်မှာဥဆောင်နေတဲ့ Manchester City ပေါ့ City ကအားလုံးသိထားတဲ့အတိုင်းဇယားထိပ်မှာလည်းအမှတ်ဖြတ်ထားပြီး Liverpool ကို3မှတ် Chelsea ကို6မှတ်ဖြတ်ပြီးတော့ဖက်ဂွာဒီယိုလာအတွက်6နှစ်အတွင်းမှာ Premier League Champion 4 ချိန်ထိ target ထားနေတယ်ဂွာဒီယိုလာအသင်းက2021မှာအကောင်းဆုံးဆွမ်းဆောင်ခဲ့တဲ့လိပွဲစဉ်42ပွဲမှာ34ပွဲထိအနိုင်ရခဲ့သလိုသူတို့အသင်းရဲ့ဆွမ်းဆောင်ရည်ကနေစံချိန်တွေရလက်တွေနဲ့အကောင်းဆုံးရှိနေတဲ့အချိန်ဂွာဒီယိုလာဘက်ကတော့သူ့အသင်းရဲ့အပြောင်းရွှေ့အတွက်ကိုသူတိတ်ပြီးတော့ပွင့်ပွင့်လင်းလင်းပြောထားတာတော့မတွေ့ဘူးဒါပေမဲ့အပြောင်းရွှေ့တွေဘက်မှာ Manchester City ဘက်ကအခုသူတို့စဉ်းစားထားတာကလက်လုံးမှာသူတို့အနေနဲ့အပြောင်းရွှေ့ဈေးကမှာတိုက်စစ်မှုတယောက်ကိုတော့သူတို့ target ထားနေစေဖြစ်ပေမဲ့သူတို့အဓိကရွေချက်ကလက်ရှိရှီယူဆဲကစားမတွေတွေကနေကစားမတွေကိုစာချုပ်တက်တန်းတိုးဖို့အရေးကိုပဲအဓိကလုပ်နေတယ် Manchester City မှာအပြောင်းရွှေ့နဲ့ပတ်သက်လို့သတင်းထွက်တာဆိုလို့တောင်ပန်ကစားမ Ferran Torres တယောက်ပဲရှိတယ် Ferran Torres က Manchester City အသင်းကနေထွက်ပြီးတော့ Catalan Club Barcelona အသင်းကိုပြောင်းခြင်းနဲ့ Barcelona ဘက်ကလည်း Ferran Torres ကိုရန်ခေါ်ခြင်းနဲ့ချိုး report တွေမှာဆိုရင်ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုတွေ agreement တွေရထားပြီးဖြစ်ပေမဲ့ Manchester City တောင်းဆိုထားတဲ့ပြောင်းရွှေ့ကြီးပေါင်တန်း60ကိုပေးဖို့အစီအစဉ်မရှိတဲ့အတွက်ဆက်ပြီးဆွေးနွေးညှိနှိုင်းမှုတွေပြုလုပ်နေတယ်လို့ဆိုထားပါတယ်။ဒီချိန်ထဲမှာပဲ Manchester City ဘက်ကလည်း Ferran Torres ရဲ့အပြောင်းရွှေ့ဖြစ်သွားခဲ့ရင်တော့အစားထိုးမဲ့သူတယောက်ကိုသူတို့ရထားတယ်လို့ဆိုတယ်။ဒီနေရာမှာ Man City ရဲ့အသင်းကောင်းဆောင် Fernandinho ကို Brazil Club Atletico Mineiro အသင်းကလည်းလိုချင်တယ်။ဒီအသင်းက Fernandinho ကိုအရန်စိတ်ဝင်စားတယ်36နှစ်ရှိတော့မဲ့ Fernandinho အနေနဲ့ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့ Manchester City ကပြီးခဲ့တဲ့2နှစ်ကလေးက Fernandinho ကိုတစ်နှစ်နဲ့တက်တန်းတိုးလာခဲ့တာဒီနေ့နွေရာသီမှာလမ်းခွဲပွဲရှိတယ်အခုလောလောဆယ်မှာဂွာဒီယိုလာဘက်ကဆိုထားတာကဆောင်းရာသီဈေးကွက်မှာ Fernandinho ထွက်ခွာသွားမှာမဟုတ်သလိုသူတို့အနေနဲ့ရာသီကုန်မှာပဲလမ်းခွဲပွဲရှိတယ်လို့ဆိုထားပြီးတော့သူ့နေရာမှာအစားထိုးမဲ့သူတို့ကိုသူတို့ဘက်ကယာထားမယ်လို့ဆိုပါတယ်လက်ရှိနေထားရ Manchester City ဘက်ကသူတို့စိတ်ဝင်စားဆုံးကစားမကကွင်းလေအတွက်အဓိကယာထားတယ်ဟိုးစောပိုင်းတုန်းတွေတုန်းက Man City ကနာပိုလီရဲ့ကွင်းလက်ကစားမ Fabian Luiz ကိုစိတ်ဝင်စားခဲ့ပေမဲ့ Fabian Luiz ရဲ့ခြေစွမ်းပိုင်းကျဆင်းသွားတဲ့အခါဖက်ဂွာဒီယိုလာကဘာဆိုနာရဲ့ကွင်းလေလူ Frankie de Jong ကို target ထားနေတယ်ဘာဆိုနာဟာ Frankie de Jong နဲ့ Raheem Sterling ကိုအလဲလှယ်လုပ်ဖို့တီဟိုးစောပိုင်းကာလဒီကာလန်ခဲ့ပေမဲ့လက်ရှိ Frankie de Jong ကိုဘာဆိုနာဘက်ကယူရိုတန်90ဈေးသက်မှတ်ထားတယ်ဆိုတော့ Guardiola ဘက်ကအခုဈေးကွက်အတွင်းမှာသူတို့ယာထားတာကဆောင်းရာသီဈေးကွက်အတွက်သူတို့လူခေါ်ဖို့မသေးကြပေမဲ့သူတို့ယာထားတာက2နေရာရှိတယ်အထောင်တိုက်စစ်မှု1နေရာနဲ့ကွင်းလယ်ကစားပါ1နေရာဒီနေရာကိုပဲသူတို့ကအဓိက target ထားတယ်အထောင်တိုက်စစ်မှုဖြစ်တော့အားလုံးသိထားတာကဟာလန်ရဲ့အပြောင်းရွှေ့ဒူဆန်ဗယ်လာဟိုဘစ်ဆိုတဲ့နေရာရဲ့အပြောင်းရွှေ့ဟာလန်ကိုပြိုတိုင်းကြိုက်တဲ့နင်းစီလိုပဲအသင်းတိုင်းကခေါ်တော့ City ဘက်ကခက်ခဲခေါ်ရနိုင်ပေမဲ့ဒူဆန်ဗယ်လာဟိုဘစ်ကိုသူတို့ကအာဆနယ်နဲ့အပြိုင်လူရဖို့ရှိတယ်ဆိုတော့လက်ရှိနေထားရဖက်ဂွာဒီယိုလာအသင်းမှာဗယ်လာဟိုဘစ်ဘက်ကစဉ်းစားတာကကစားကွင်းရပါမလားပွဲတိုင်းကစားကွင်းရမလားဆိုတဲ့အချက်ဒါပေမဲ့ဒီနှစ်ယောက်က Man City ရဲ့ target ဖြစ်တယ်ဒါပေမဲ့တတိတွေကတော့စောက်ရပေမဲ့ Manchester City က Frankie de Jong ကိုအထူး target ထားနိုင်တယ်။တော့ Frankie de Jong ကစာချုပ်ကဒါ2024ထိကျန်ပေမဲ့ Barcelona ဘက်ကယူရိုတန်90ရရင်လက်လွတ်ဖို့ရှိတဲ့အတွက် Barcelona အသင်းရှိကနေသူတို့ရနိုင်ပွဲရှိလို့ Manchester United အပါအဝင်ထိပ်တန်းကလပ်တွေကတော့လိုချင်တယ်ဆိုတော့ဖက်ဂွာဒီယိုလာအတွက်ဒီကစားမ2နေရာကိုပဲသူတို့ဥတည်လိုတယ်ဆိုတော့ Manchester City အနေနဲ့ဘယ်နောက်ခံလူတယောက်အတွက်သူတို့ target ထားနေပေမဲ့ဒီနေရာမှာသူတို့စဉ်းစားနေစေဖြစ်တယ်လက်လောနေထားရတော့ Manchester City က Bernardo Silva ကိုလောက်ခလာစာ3သိန်းခွဲကနေ3သိန်းထိထပ်တိုးဖို့နဲ့ဂျောက်ကန်ဆယ်လိုကိုသူတို့ဘက်ကလက်ရှိလာစာ6000ကျော်ကနေ3သိန်းထိထပ်တိုးပြီးတော့စာချုပ်သစ်ချုပ်ဆိုဖို့ပဲ target ထားတယ်ဒါကဖက်ဂွာဒီယိုလာရဲ့ Manchester City
တခါဒုတိယနေရာမှာရှိတဲ့လီဗာပူးဘက်ကပြန်ကြည့်တော့ယာကန်ကလော့ကအခုလောလောဆယ်သူတို့မန်ရှင်လောက်တာကတောင်မန်ကစားမတယောက်ကိုပဲမန်ရှင်လောက်ထားတယ်မန်ချက်စတာစီးတီးလို့သူတို့ဘက်ကစဉ်းစားထားခြင်းမရှိပေမဲ့ယာကန်ကလော့ကကစားသမားတွေထဲမှာသူ့ရဲ့ system ကိုအရန်ယုံကြည်တဲ့အတွက် Tottenham Hotspur နဲ့ပွဲမှာတောင်မှ Tyler Moran လို့ Charlie ကိုထည့်သုံးခဲ့တယ်အဓိက Klopp ကိုယ်တိုင်ကသူ့ရဲ့ system ကိုယုံကြည်တယ်ကျွန်တော်တို့စဉ်းစားတာပေါ့ယာကန်ကလော့ရဲ့လီဗာပူးကကွင်းလယ်ပိုင်းအားနည်းနေတယ်လို့ဆိုထားပေမဲ့ Klopp ဘက်ကပြန်ကြည့်တော့ကွင်းလေကစားမားတွေမှာပြန်လာနိုင်မဲ့ကစားမားတွေအထူးသဖြင့် Javier Elliott တို့လည်းပြန်လာခဲ့တဲ့အခါ Fabinho Henderson နဲ့တခြားကစားမားတွေကြောင့်သူတို့အနေနဲ့ကွင်းလေပိုင်းထွက်တောင်မန်တွေကိုပဲဥတည်ကြည့်နေတယ်လက်လုံးမှာလီဗာပူးဘက်ကသူတို့အဓိကထားတဲ့တောင်မန်ကတော့2ယောက်ရှိတယ်တယောက်က Leeds United ရဲ့တောင်မန်ကစားမား Rafinha နဲ့နောက်တစ်ယောက်က Porto ရဲ့တောင်မန်ကစားမား Luis Diaz so Rafinha ကို Bayern Munich လည်းလိုချင်တယ် Paris Saint-Germain လည်းလိုချင်တယ် La Liga ကလပ်တွေနောက် Premier League ကလပ်တွေတော်တော်လေးစိတ်ဝင်စားတယ် Premier League ထဲမှာတော့လီဗာပူးကစိတ်ဝင်စားဆုံးဖြစ်တယ်နောက်တစ်ယောက်ကတော့ Luis Diaz ကတော့ကိုလံဘီယာနဲ့ Copa America မှာအကောင်းဆုံးကစားနိုင်ရဲ့လို့လက်ရှိ Porto မှာလည်းခြေစွမ်းပြနေဒီကစားမဟာJurgen Klopp သဘောကျနေတဲ့သူဖြစ်တယ်ခတ်တာက Porto ကလည်းလီဗာပူးရဲ့တရားဝင်ကမ်းလှမ်းမှုကိုလိုချင်တယ်သူတို့တောင်းဆိုထားတာကတန်း40လောက်လိုချင်တယ်ဒါပေမဲ့ခတ်တာက Porto ကိုယ်တိုင်ကလည်းလီဗာပူးတရားဝင်မကမ်းလှမ်းသေးတဲ့အတွက်သူတို့ဘက်ကဘာမှလုပ်လို့မရသလို Jurgen Klopp ဘက်ကပြန်စဉ်းစားတာကအာဖရိကဖလားပြိုင်ပွဲသွားကစားတဲ့အခါတောင်မန်ကစားမမူဆာလက်နဲ့ဆာဒီယိုမာနီအပြင်နောက်ခံလူဂျိုမာတီနာဗီခေတာတို့လူကစားမ4ယောက်ကိုသူတို့ဆုံးရှုံးတယ်ဒါပေမဲ့လည်းဒီကစားမတွေပြန်လာတဲ့အခါသူတို့ဘက်ကအစားထိုးလိုက်တဲ့ကစားမတွေကိုခေါ်ခဲ့ရင်ကစားမတစ်နဲ့ကစားမဟောင်းကြမှာနေရလူရတာတွေပိုရှန်လာတဲ့အတွက်သူ့ဘက်မှာရွေးချယ်တဲ့အပိုင်းမှာတော်တော်လေးကိုစဉ်းစားရကြက်တဲ့အပိုင်းတွေကိုကလော့အနေနဲ့စဉ်းစားနေတယ်ဆိုတော့ Luis Diaz ကိုခေါ်တဲ့လား Rafinha ကိုခေါ်တဲ့လား Rafinha ကတော့အမှန်တိုင်းပြောရင်ဒီနေ့နွေရာသီလောက်မှပဲဖြစ်နိုင်တယ်။ဆောင်းရာသီကဖြစ်နိုင်ချေရှိတယ်။ဒါပေမဲ့ Luis Diaz ကဖြစ်နိုင်ချေပိုများတယ်။ဒါပေမဲ့ Klopp စဉ်းစားတာကမာနီနဲ့ဆာလက်တို့ပြန်လာတဲ့တောင်ပံမှာ Luis Diaz ကိုရေရှည်ရရောနေရာပေးပါမလား Luis Diaz ကိုယ်တိုင်ကရောအရန်ဖြစ်သွားမယ့်အချိန်မှာလက်ခံပါမလားဆိုတော့ဒီအချိန်နေတာ Jurgen Klopp အတွက်စဉ်းစားရကြက်တယ်။တစ်ဖက်မှာ Aston Villa ကလီဗာပူးရဲ့နောက်ခံလူဂျိုးကိုမတ်ကိုစပြီးတော့တရားဝင်ကမ်းလှမ်းထားတယ်။ Villa ရဲ့နီးပြ Jared ကိုယ်တိုင်ကလီဗာပူးရှိကနေကိုမတ်ကိုလိုချင်လို့ Nathaniel Phillips ကို West Ham အပါဝင် Everton နဲ့တခြားကလပ်တွေကလည်းလိုချင်တယ်။ဆိုတော့ Nathaniel Phillips ကိုတော့လီဗာပူးကပေါင်15သန်းသတ်မှတ်ထားပြီးတော့ဂျိုးကိုမတ်ကိုတော့ရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုထားတယ်။ဒါပေမဲ့လည်း15သန်းနဲ့သန်း30ကြားရရည်လက်လွတ်ပွဲရှိတယ်ဆိုတဲ့ report တွေလည်းရှိတယ်။တော့ Klopp အနေနဲ့အခုစဉ်းစားတာကကွင်းလယ်ပိုင်းထွက်သူတို့ယာထားတဲ့တယောက်တို့ရှိတယ်ဗျအဲ့ဒါက Leeds United ရဲ့ကွင်းလယ်ကစားမှာ Calvin Phillips ဒါပေမဲ့ Leeds ကိုယ်တိုင်ကလည်းရောင်းထုတ်ဖို့အစီအစဉ်မရှိလို့ Rafinha ရော Phillips က Leeds ရဲ့အထူးကအသက်သွေးကြောဖြစ်တော့ဖြစ်နိုင်ကြတော့နေတယ်ဒါပေမဲ့ Klopp ဘက်ကငွေရသီးအတွက်တော့သူ plan ထားတယ်ဒါပေမဲ့ဆောင်းရာသီမှာတော့သူ့အနေနဲ့အခုလောဆယ် Luis Diaz လောက်ပဲ possibility ဖြစ်နိုင်သလိုNathaniel Phillips ထွက်သွားလောက်တဲ့အထိပဲရှိမယ်။တော့လီဗာပူးအနေနဲ့အခုလောလောဆယ်အပြောင်းရွှေ့ဈေးကွက်မှာအဝင်ထက်အထွက်ပိုဖြစ်မှုများတယ်။ဒါဆောင်းရာသီကတကယ်လို့အာဖရိကဖလားပြိုင်ပွဲအတွက်ကို cover လုပ်ချင်တော့ Luis Diaz ကဖြစ်နိုင်ခြင်းအရှိဆုံးဖြစ်ပြီးတော့နွေရာသီမှာ Rafinha Calvin Phillips နဲ့သူတို့လိုချင်တဲ့ကစားမတွေကတခြားကစားမပေါ့။ဒါ Jurgen Klopp အနေထားရတော့လက်ရှိအသင်းကိုသူတော်တော်လေးကြည်နေပုံရတယ်။ဒီလိုအချိန်မှာတစ်ဖက်က အသင်းက Tottenham Hotspur ပေါ့ Spur ဘက်ကိုပြန်ကြည့်တဲ့အခါဘာတွေ့ရလဲဆိုတော့ Antonio Conte ကစပြီးတော့ Tottenham ကိုစရွေးကြတဲ့က Daniel Levy နဲ့ကြားမှာငွေဘလောက်သုံးခွင့်ရမလဲဆိုသူအဓိကစပြီးဆွေးနွေးတယ်။ Inter Milan ကသူထွက်လာကြတဲ့ကအပြောင်းရွှေ့မှာသုံးခွင့်မရဘူးသူလိုချင်တဲ့ကစားမတွေကိုအများကြီးတောင်းဆိုတာမဟုတ်ပေမဲ့လေသူ့အသင်းကိုတိတက်ပိုတိုးတက်ဖို့အတွက်တောင်းဆိုခဲ့တဲ့တောင်းဆိုမှုကို Inter ဥက္ကဋ္ဌကခွင့်မပြုလို့လမ်းခွဲခဲ့တယ်။ဆိုတော့ Antonio Conte ကိုယ်တိုင်က Daniel Levy နဲ့ကြားမှာစခန့်ကစားကထွက်တဲ့သတင်းတွေရပေါင်းတန်း120 150လောက်အနည်းဆုံးတန်း100လောက်သုံးခွင့်ရမယ်လို့ဆိုထားတဲ့အချက်ဒါပေမဲ့ Antonio Conte ကသူ့အသင်းမှာသူပြင်ကျင်ဆုံးနေရာက center back position ဘာကြောင့်လဲဆိုတော့ center back မှာသူသိတဲ့ဘောမကြတာက Eric Dyer ရော Davinson Sanchez ရောရှိတယ်ဒီနေရာမှာ Christian Romero ကိုသူရထားပေမဲ့သူ့သဘောကျပြီးတော့ personal ရလဲကြိုက်တယ်သူ့စကားကိုလည်းအရန်နားထောင်နေ Inter Milan နောက်ခံလူ Dumfries ကိုသူတော်တော်လေးလိုချင်တယ်ဆိုတော့ဒီ position မှာ Romero နဲ့ Dumfries နဲ့တစ်ဖက်က Bebechan က Van Davis နဲ့သူဝင်းရံပွင့်မို့ရတယ်သူအားကိုးတဲ့တောင်ပန်တွေဖြစ်ကြတဲ့ Reggie Long တို့တစ်ဖက်က Ryan Sessegnon တို့တစ်ဖက်က Emerson Royal Tanganga တို့လိုကစားမတွေရှိတော့သူအဲ့လောက်ကြီးတောင်ပန်တွေကိုအားမကိုးသလိုတစ်ဖက်က Lucas Moura တို့ Steven Bergwijn တို့လည်းကစားနိုင်တော့
ဒီတောင်ပန်နေတဲ့သူသိမှာဒါပေမဲ့သူလိုချင်တဲ့နောက်တစ်ယောက်ကကွင်းလေ position အတွက်နံပါတ်10 row နေရာအတွက်ဒါမှမဟုတ်ရှင်နံပါတ်8 row နေရာအတွက်ဒေါင်းတောင်မြေကစားနိုင်တဲ့တိုက်စစ်မှု2ယောက်ရဲ့ position ရဲ့နောက်မှာကစားမှာဆိုတော့ Dele Alli ကသူစပြီးတော့ပြန် train နေပေမဲ့ဒီ position မှာသူသဘောကျတာက Frank Kessie ပဲ AC Milan ရဲ့ကွင်းလေကစားမှာကိုသဘောကျတယ်ရာဒီကိုမှာစာချုပ်တက်တန်းကုန်မယ်ဒါပေမဲ့ခတ်တာကသူ့ရဲ့လောက်ခလာစာကပေါင်6တန်းတိရှိတော့ဒါကို Tottenham ကပေးပါမလားဆိုတဲ့အချက် Antonio Conte ကတော့ Frank Kessie ကိုကြိုက်တယ်နောက်တစ်ယောက်က Inter Milan မှာရီတိုသုံးလို့ရမယ် Arturo Vidal ကိုလည်းသူသဘောကျတယ် Vidal ရဲ့အတွေ့အကြုံနဲ့အမြဲတမ်းဂိုးသွင်းစွမ်းရည်ကောင်းတဲ့ကစားမတစ်ယောက်ပေါ့ဆိုတော့ဒီနေရာမှာ Inter Milan Vidal ကရော Premier League နဲ့အဝင်ပါမလားဆိုတဲ့မေးခွန်းတွေရှိပေမဲ့ Antonio Conte ကသူ Inter မှာကန်ကလေးက Ashley Young တို့ Damian တို့လိုကစားမမျိုးတွေတောင်ခေါ်ပြီးအလုပ်ဖြစ်ခဲ့သေးတဲ့အတွက် Conte ရဲ့ယုံကြည်မှုကဘယ်လောက်ရှိမလဲပေါ့ဆိုတော့ Harry Winks ကတော့သူ့အသက်မှာဆက်နေဖို့ကြိုးပမ်းနေသလိုအခုလောဆယ်မှာ YPL တို့ Oliver Skip တို့ရဲ့အခြေအနေလဲစဉ်းစားရကြက်တယ်။ဘာကြောင့်လဲဆိုတော့ Conte တိုက်ကဗျာဘယ်လိုပြောမလဲဒူအိုတိုင်းကစားတဲ့ခက်ကြမ်းကြမ်းနဲ့ခက်မမကစားပြီးတော့သူ့အသင်းအတွက်ပေးဆက်ခြင်းနဲ့ကစားမလို့ပို့သဘောကျတဲ့အခါ Skip နဲ့ YPL နဲ့ဂျာကတယောက်ယောက်နေရာပျောက်သွားနိုင်လို့တကယ်လို့သူလိုချင်တဲ့ဆုံးနဲ့ကရင်နောက်ကနံပါတ်10 row position တယောက်ရခဲ့မယ်ဆိုရင်အထူးသဖြင့်ဒါနီကိုလာဘရယ်လာတို့လူကစားမမျိုးပေါ့အင်တာမီလန်မှာမန်ရှင်းလုပ်ဘူးတယ်ဒီကစားမတွေကိုရခဲ့မယ်ဒါပေမဲ့ဒီကစားမကပူပူနေနေတက်တက်တိုးထားတော့ Frank Kessie ကိုပို့သဘောကျတယ် CDA မှာကိုသွင်းစွမ်းရည်လည်းကောင်းတယ်မမထန်တယ်လည်းကစားနိုင်တဲ့အတွက်အသက်လည်းငယ်သေးတော့ကွန်တေသဘောကျတယ်ဆိုတော့လက်ရှိကွန်တေကသူပြင်ဖို့စဉ်းစားထားတာကကိန်းဆုံးရဲ့နောက်မှာထားမဲ့ Dele Alli ရဲ့ position မှာကောင်းကောင်းကစားနိုင်တဲ့သူပေါ့ maybe Lo Celso ကိုဒီနေရာမှာကောင်းကောင်းအသုံးချမလားတစ်ချက်ပြန်ကြည့်ရမယ် Ndombele လည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့လက်ရှိအနေထားရ Antonio Conte ကစောင်းရသည်ဈေးကွက်အတွက်ခံစင်မှုတစ်ယောက်တည်းကွင်းလေကစားမတစ်ယောက်ဒါမှမဟုတ် maybe ကွင်းလေကစားမ2ယောက်လောက်ကိုသူtarget ထားခြင်းနဲ့ဒါက Antonio Conte လိုချင်တဲ့သူပေါ့သူ့အတွက်ကိန်းလည်းရှိတယ်ဆုံးလည်းရှိတဲ့အတွက်ကြောင့် Conte target ထားတာပေါ့လက်ရှိအနေထားရ Tottenham Hotspur အသင်းနီးပြ Antonio Conte Liverpool နီးပြ Jurgen Klopp နဲ့တစ်ဖက်က Manchester နီးပြ Pep Guardiola လို့စောင်းရသည်ဈေးကွက် maybe နေရာဒီအတွက်ပါကြည့်နိုင်တဲ့ဖြစ်လာနိုင်ရရှိတဲ့အပြောင်းရွှေ့အကြောင်းတွေကိုသုံးသပ်ပေးကြတာပါပေးသက်တွေဘယ်လိုမြင်လဲကိုယ့်ရဲ့အမြင်လေးတွေနောက် Spurs ကရောဘေကစားမတွေကိုခေါ်တင်လဲ Liverpool ကရောဘယ်သူတွေကိုလိုက်တင်လဲ Klopp ကဒီဖက်ကွာဒီယိုလာကရောဘယ်သူတွေကိုခေါ်တင်လဲဆိုတာကိုယ့်ရဲ့မြင်လေးတွေကိုသုံးသပ်ပေးကြပါလို့ကျေးဇူးတင်ပါတယ်။ရီရိုဘုံအောင်ရမည်။